โอ้บาเล่ relationship ในปัตตาโลชินอะลุคีปแล้วไม่ลุท้าจับปูบ่เนาะไซแลนอะลุမျိုးต้วยดาမျိုးแล้วไม่ရှိอยู่ပြီးတော့ပြောပြမယ်ကျင်ညာမယ်ဘောเนาะအဲ့လိုမျိုးလောက်တာလည်းမရှိဘူးသူကသူပဲ DI မဲ့နဲ့သူ့နေရဲ့ဟိုပြိတ္တလည်းသူ့အလိုလိုတည်သွားတယ်ဗောလေဟယ်လိုမင်္ဂလာပါအဲ့တော့သူအခု Sandy Chris ဗောเนาะအစီအစဉ်မှာမိကုံးလေးတွေကိုဖြေပေးတော့မှာပါရှင်ဟိုပထမဦးဆုံးမိကုံးကနန်းစုတချင်းတွေ series light ထွက်ဖို့ရှိလာရဲ့ဟုတ်ရှိပါရဲ့ရှင်နန်းစုဒီ2021ထဲမှာအခွေထွက်နိုင်ဖို့ကြိုးစားနေပါရဲ့နန်းစုထွက်ပြီးသားတချင်းတွေလည်းပြန်ပါမယ်ပေါ့နော်ပြီးတော့တချင်းအစ်စ်လည်းပါမယ်အဲ့အဲ့လိုမျိုး special edition အနေနဲ့ထွက်ဖို့ရှိပါရဲ့ရှင်တချင်း MV ရိုက်လို့ရှိရင် band model သေယုတ်ဆောင်နဲ့တွဲရိုက်ရပို့ပြီးရင်ခုံလဲတဲ့အဲ့လိုတော့ပို့ပြီးရင်ခုံနေတော့အဲ့လိုမျိုးတော့မရှိဘူးပေါ့နော်အဓိကတော့ music video ရိုက်မယ်ဆိုလို့ရှိရင်အဲ့ဒီ music video နဲ့လိုက်တဲ့တရုတ်ဆောင်လေးကိုပဲဟိုရွေးချယ်ဖြစ်တာဆိုတော့လေဟိုအဲ့လိုမျိုးဟိုရင်ခုန်နေပါရဲ့တော့မဟုတ်ဘူးပေါ့နော်နဆူကပြီးခဲ့တာတွေကိုမြန်မြန်မေ့တက်တဲ့သူမျိုးလားတဲ့နဆူကပြီးခဲ့တာတွေကိုမြန်မြန်မေ့တက်တဲ့သူမျိုးထက်ဟိုပြီးခဲ့တာတွေကိုမြန်မြန်မေ့နိုင်အောင်ကြိုးစားရတဲ့သူမျိုးပေါ့နော်အချစ်ကရောတဲ့အရှိကိုပဲဆက်သွားမှာလားအရှိကိုပဲဆက်သွားမှာပေါ့ခုအချစ်တွေ့ပြီဆိုလို့ရှိရင်တဲ့တင်းထားမှာလား public ကိုပြောပြမှာလားတဲ့ပြောပြမှာလားတင်းထားမှာလားဆိုတော့ဟိုလေနှစ်ချက်လေးဟိုဗာလဲ relationship နဲ့ပတ်သက်လို့ရှိရင်အဲ့လို keep လဲမလုပ်ထားတပူပေါ့နော် silent အဲ့လိုမျိုးတွဲတာမျိုးလည်းမရှိဘူးပြီးတော့ပြောပြမယ်ကျင်ညာမယ်ပေါ့နော်အဲ့လိုမျိုးလုပ်တာလည်းမရှိဘူးသူကသူပဲ DI မဲ့နဲ့သူ့နေရဲ့ဟိုပြိတ္တလည်းသူ့အလိုလိုတည်သွားတယ်ပေါ့လေအဲ့လိုမျိုးဆိုတော့တိတိတန့်တန့်ကြီးတော့ပြောပြဖို့ရိ keep လုပ်ထားဖို့ရိမရှိပါဘူးရှင်အရင်နှီးဆုံးသူတွေနဲ့မတွေ့ဖြစ်တာကြာပြီးမှပထမဦးဆုံးနှုတ်ဆက်တဲ့စကားဆိုလို့ရှင်ဘာဖြစ်မလဲတဲ့အော်အမောပြန်တွေ့လိမ့်ဆိုအာပူချောလာရနော်ပူလှလာရနော်ဗော hey hi ဗော long time no see ဗောနောက်ဆုံးကျွန်းကျွန်းချစ်ချင်းနဲ့ချက်တဲ့ဟင်းလျာတဲ့ကျွန်းကျွန်းချင်းချင်းချက်တာချက်တတ်တာကတော့မွင်းကပဲမွင်းကတော့ကျွန်းကျွန်းချင်းချင်းချက်တာဘာလို့လဲနဆုကိုယ်တိုင်လည်းအရန်ကြိုက်တဲ့အစားအစာဖြစ်တယ်ပြီးရင်အဲ့လိုမျိုးပေါ့နော်တပတ်ကိုတစ်ခါလောက်မစားရရင်မနေနိုင်ဘူးအဲ့တော့ကွက်ကိုအမြဲချက်စားတယ်တစ်ခါလေလဲဝယ်စားရပေါ့လေအဲ့ဆိုတော့အဲ့ဒီဟာကတော့ကျွန်းကျွန်းချင်းချင်းချက်တတ်တယ်ရှိသမျှမွင်းကဆိုင်နေလဲအကုန်လိုက်စားထားရတဲ့အတွက်ပေါ့နော်အဲ့ဒါတော့အိမ်ကလည်းအရန်အားပေးရဲနဆုမွင်းကစားလို့ရှိရင်တအိုးလုံးအပြောင်ပဲအရာသူတွေအားပေးချက်ကတော့အဲ့ဒါတော့အကျွမ်းကျင်ဆုံးပေါ့ခင်းချက်တတ်အောင်ဘသူတင်ပေးတာလဲတဲ့ငါလိုမျိုးတင်ပေးတဲ့သူတော့မရှိဘူးအဲ့လိုအမေရေအတော်ကြီးဟင်းချက်တဲ့အချိန်ကြလို့ရှင်လေအနောက်ကနေငငယ်တော့ပေးမချက်ဘူးဆိုတာလေ17နှစ်လောက်ထဲက17နှစ်သမီးလောက်ထဲကအနောက်ကနေပြီးချောင်းကြည့်ပြီးတော့ချက်တက်သွားရဲပြီးတော့ကွက်ကိုဆမ်းပြီးတော့လှုပ်ကြည့်ရဲနောက်နည်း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 ကြီးလာတဲ့အချိန်မှာတော့ဟိုအင်တာနက်ထဲကနေပြီးတော့ကြည့်ရဲပြီးသွားလို့ရှင်ဟိုလေfood channel တွေရှိရဟင်းချက်ပြရဲ့ channel တွေဆိုရင်အဲ့လိုနဲ့ဆိုအားလို့ရှင်တနေကုန်ဖွင့်ထားတယ်အဲ့လိုမျိုးကြည်နေရပါတော့เนาะတစ်ချိန်လုံးအဲ့ဒါနဲ့ပဲတက်သွားတယ်အဲ့လိုတင်တန်းတက်တာတို့တင်ပေးရတဲ့လူအဲ့လိုမျိုးတော့မရှိဘူးရှင်အမေကတော့တစ်ခါလေးဟိုပြောပြရတော့ရှိပါတယ်ရှင်နဆိုစိတ်ကိုရဲလွှမ်းမိုးထားနိုင်တဲ့အကြောင်းအရာတွေဆိုရင်ねဘာဖြစ်မလဲတဲ့စိတ်ကိုလွှမ်းမိုးထားနိုင်တာတော့နဆိုတချင်းနေပဲပေါ့เนาะ music တွေရတယ်ဆိုစိတ်ကိုအရန်လွှမ်းမိုးထားနိုင်ပါတယ်ရှင်နောက်ပြီးတော့တူနှစ်ယောက်စီရတဲ့နန်းစုအမေခံရအောင်မေးခွန်းဆိုရင်ဘာဖြစ်မလဲနေတိုင်းမေးရပါလဲတီတီစုဒီနေ့ဘာစားရမှာလဲအာအမေမေးခံရတယ်ဘာဖြစ်ဆိုတော့အိမ်မှာနန်းစုနေရရဆိုလို့ရှင်နန်းစုကတခုမဟုတ်တခုပေါ့နော်အဲ့လိုချက်စားရချက်စားရဆိုတာလည်းဟင်းချက်တာနန်းစုရဲ့ဒုတိယဝါသနာလို့ပြောရမလားအရန်ဝါသနာပါတယ်အဲ့တော့အားပြီဆိုလို့ရှင်ဟင်းချက်ကြွေးရနောက်တစ်ခါဟင်းချက်တာထက်ဘာလို့ဘာလို့ဘာကြောင့်ဟင်းချက်ဖြစ်သွားရလဲဆိုတော့နေစုချက်ပြီးသွားရင်နေစုရဲ့မိသားစုရဲ့နေစုချစ်တဲ့သူတွေကိုနေစုကကြိုးရဲအဲ့ဒါကိုချက်ပြီးရအောင်သူတို့စားနေတဲ့အချိန်မှာအဲ့လိုအရန်ကြိုက်တာပဲလို့ဘာလို့အဲ့လိုမျိုးဖြစ်အဲ့ဒီပီတီကိုနေစုကအရန်ကြိုက်တာအရန်ကြိုက်တာဆိုတော့လေအဲ့လိုဟာငါဟင်းချက်ကြိုးရင်သူတို့တွေကအဲ့လိုပျော့ပျော့ရွှင်ရွှင်စားနေရဲအဲ့ဒါအမြင်ကအဲ့ဒီလိုမျိုး feel ကိုခံစားကြတဲ့အတွက်ကြောင့်မလို့အမြင်အဲ့လိုအိမ်မှာဆိုရင်ဟင်းနေချက်ကြိုးဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်တူလေးနှစ်ယောက်ကတော့အမြင်နေစုကိုတွေ့ရတဲ့ဘာစားရမလဲပဲမေးတော့ပြောပါရဲမိကုံးလေးကလည်းပေါ့လေးဆိုတော့ပြောစရာကောင်းပါရဲ့ရှင်ပရိသတ်ကိုလည်းနှုတ်ဆက်ပါရဲကျေးဇူးတင်ပါတယ်ရှင်